မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word software နဲ့ကျွန်တော်တို့ sticker design လေးတွေ level sticker design လေးတွေကျွန်တော်တို့အလွယ်တကူပြုလုပ်လို့ရနိုင်တဲ့နီလန်လေးတွေပြုလုပ်တဲ့နီလန်လေးတွေကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ level sticker design ဆိုတာကကျွန်တော်တို့ဒီ plan ဘူးကွန်လေးတွေမှာပဲဖြစ်ဖြစ်စာအိတ်လေးတွေမှာပဲဖြစ်ဖြစ်ပေါ့နော်ဒီစက်ကူစာအိတ်လေးဒီစက်ကူလေးတွေမှာပဲဖြစ်ဖြစ်ကျွန်တော်တို့အလွယ်တကူစတစ်ကာလေးတွေထုတ်ပြီးတော့မှကျွန်တော်တို့ကတ်ရတာလေးတွေကျွန်တော်တို့ရှိရဲအဲ့တော့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ discount ချထားတဲ့လိုမျိုးစတစ်ကာ design လေးတွေပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဒါလေးတွေကိုကျွန်တော်တို့က design အလှလေးမဟုတ်ဘဲနဲ့အလွယ်တကူပြုလုပ်လို့ရတဲ့ design လေးဆိုရင်ကျွန်တော်တို့ Microsoft Word ထဲမှာကျွန်တော်တို့ပြုလုပ်လို့ရပါတယ်တကယ်ကျွန်တော်တို့ design အလန်းကြီးတော့ကျွန်တော်မရဘူးပေါ့နော်အလွယ်တကူပြုလုပ်လို့ရတဲ့ Microsoft Word နဲ့လည်းပြုလုပ်လို့လွယ်ကူလောက်တဲ့design လေးတွေဆိုရင်ကျွန်တော်တို့ဒီ Microsoft Word နဲ့ပဲအလွယ်တကူပြုလုပ်ပြီးတော့မှ print ထုတ်လိုက်လို့ရပါတယ်။ဒါကြောင့်ကျွန်တော်ဒီမှာ Microsoft Word software လေးဖွင့်လိုက်ပါတယ်။ဖွင့်ပြီးတော့ပြီဆိုတာနဲ့ကျွန်တော်တို့ blank document ဆိုတဲ့ထဲကိုဝင်မယ်။အဲ့တော့ blank document ဆိုတဲ့ထဲကိုရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ပထမဆုံးအနေနဲ့စာရွက်လေးကိုကျွန်တော်တို့စာရွက် site လေးပြုပြင်ပေးရမှာဖြစ်ပါတယ်။အဲ့တော့စာရွက် site လေးကကို print ထုတ်မဲ့စာရွက် site ပေါ့နော်။ကိုက label sticker design ထုတ်မယ်။ label sticker ကိုကျွန်တော်တို့က photo paper sticker လေးနဲ့ထုတ်ချင်တာဖြစ်တဲ့အတွက်အဲ့ဒီ photo paper sticker လေးကကျွန်တော်တို့ A4 size လေးလားဘာ size လဲပေါ့နော်အဲ့တော့ကို print ထုတ်မဲ့စာရွက် size လေးအရင်ဆုံးရွေးပေးရမှာဖြစ်ပါတယ်ဒီတော့စာရွက် size တွေပြင်နေဆိုရင်တော့ layout ဆိုတဲ့တက်ထဲကနေ size ဆိုတဲ့တက်ထဲကနေပြီးတော့မှ A4 ဆိုတာလေးကျွန်တော်ဒီမှာရွေးလိုက်မှာဖြစ်ပါတယ်ပြီးရင်တော့ margin ဆိုတဲ့ထဲမှာကျွန်တော်တို့တစ်လက်မပတ်ချလဲစီပဲကျွန်တော်တို့ယူလိုက်ပါမယ်ဘေး margin ပတ်ချလဲကိုကျွန်တော်တို့တစ်လက်မစီပဲကျွန်တော်တို့ထားလိုက်မှာဖြစ်ပါတယ်ထားပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီသင်ခန်းစာလေးမှာက label sticker design လေးတစ်ခုဖြစ်အောင်ဆွဲချင်တာဖြစ်တဲ့အတွက်ဖန်တီးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ insert တက်ထဲကနေပြီးတော့ shape ထဲမှာကိုကြိုက်နဲ့တက်တဲ့ shape လေးတွေကိုအသုံးပြုပြီးတော့မှဆွဲပေးရမှာဖြစ်ပါတယ်အဲ့တော့ဒီထဲကနေပြီးတော့မှကျွန်တော်ကတော့ဒီမှာဒီ shape လေးယူလိုက်မယ်ပေါ့နော်ဒီရဲ့ shape လေးယူလိုက်မယ်ပြီးရင်ကျွန်တော်တို့ဖိဆွဲလိုက်မယ်ဆွဲလိုက်တဲ့အခါမှာshade လေးထွက်လာတယ်ဒီရဲ့ shade လေးကကျွန်တော်တို့ဒီစတစ်ကာအပြင်မှာထွက်လာမဲ့စတစ်ကာ site လေးကျွန်တော်တို့ချိုးပေးရမှာဖြစ်တယ်အဲ့တော့ထားပါတော့ကိုက plain ဘူးကောင်လေးမှာကတ်မယ်ဒါမှမဟုတ်ကျွန်တော်တို့ကြွကြွလေးမှာကျွန်တော်တို့ကတ်ချင်တယ်ပေါ့နော်ဒီလိုမျိုးကိုကတ်ချင်တဲ့ site လေးကိုကျွန်တော်တို့သတ်မှတ်ပေးရမယ်ကိုကစတစ်ကာလေးကိုတစ်လက်မ site လိုချင်တာလားတစ်လက်မခွဲ site လိုချင်တာလားနှစ်လက်မလားပေါ့နော်အဲ့တော့ကိုကြိုက်တဲ့ site လေးကိုရဲ့ plain ဘူးကောင်ကိုကတ်မဲ့အရွယ်အစားနဲ့ကျွန်တော်တို့ချိန်ပြီးတော့မှဒီနေရာလေးမှာချိန်ပေးရမယ်အခုဒီမှာတော့ကျွန်တော်ကပတ်ပတ်လည်ကိုတစ်လက်မစီလောက်ပဲထားချင်တာမလို့ဒီမှာကျွန်တော်တို့အပေါ်မှာအမြင့်ကဘယ်နှလက်မအလျားကဘယ်နှလက်မဆိုပြီးတော့မှကျွန်တော်တို့အတိအကျကျွန်တော်တို့သတ်မှတ်ပေးလို့ရတယ်အဲ့တော့တစ်လက်မစီပဲကျွန်တော်တို့ရွေးလိုက်ပါတယ်ဒါဆိုရင်ဒီကောင်လေးက site လေးကတစ်လက်မရှိတဲ့ site လေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်တို့ color အရောင်လေးပြောင်းချင်တယ်ဆိုရင်တော့ shape format ဆိုတဲ့ထဲကိုဝင်မယ် shape fill ထဲကနေပြီးတော့ကျွန်တော်ဒီမှာအဝါရောင်လေးထည့်လိုက်မယ် shape outline မှာကျွန်တော်တို့ဒီရောင်လေးထားလိုက်မယ်သူ့ရဲ့ shape outline အထူအပါလေးကိုကျွန်တော်တို့ပြင်ချင်တာဖြစ်တဲ့အတွက် weight ဆိုတဲ့ထဲကိုဝင်မယ်ကျွန်တော်တို့ဒီမှာအရွယ်အစားလေးကိုနည်းနည်းလေးကျွန်တော်တို့ထူလိုက်မယ်အခုဒါဆိုရင်ဒီလောက်အနေထားလေးကျွန်တော်တို့ရသွားပြီပေါ့နော်အဲ့တော့ဒီကောင်လေးတစ်ခုတော့ကျွန်တော်တို့ရလာပြီပြီးရင်နောက်ထပ်ကျွန်တော်တို့စာလေးတွေသူ့ထဲမှာရေးချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ကျွန်တော်တို့ shape ထဲကိုသွားမယ်ပြီးရင်တော့ tab box လေးယူပါမယ်ကျွန်တော်တို့ကိုရေးချင်တဲ့စာလေးတွေကျွန်တော်တို့ရေးထည့်ပေးပါမယ်100% ဆိုပြီးတော့ကျွန်တော်တို့ရေးလိုက်ပါမယ်ပြီးရင်တော့ဒီကောင်လေးကိုဒီမှာသူ့ရဲ့စလုံး font size လေးတွေကျွန်တော်တို့ပြောင်းလဲပေးလိုက်ပါမယ်နည်းနည်းလေး size လေးကြည့်ပေးမယ်ဘိုးလေးထည့်ပေးပါမယ်အခုဒါဆိုရင်ကျွန်တော်တို့ဒီလောက်အနေထားလေးရသွားပြီပေါ့နော်အဲ့တော့ကိုယ့်ရဲ့စတစ်ကာထဲမှာစာတွေကတော့ကျွန်တော်တို့ကိုထည့်ချင်တဲ့စာလေးတွေကျွန်တော်တို့ထည့်ပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာတော့အလွယ်တကူကျွန်တော်တို့လောလောဆယ် 100% ဆိုရေးလိုက်တယ်သူ့ရဲ့မှာကျွန်တော်တို့စာတွေရေးတဲ့အခါမှာအောက်မှာ background အဖြူရောင်ကြီးဝင်နေတယ်စတုပ်တွေဝင်နေတယ်ဒါကိုဖျောက်ဖို့ရအတွက် shape format ဆိုတဲ့ထဲကိုသွားမယ် shape fill ထဲကနေပြီးတော့ no face ဆိုတာကိုနှိပ်လိုက်ပါတယ် shape outline မှာ no outline လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့နောက်ခံအရောင်တွေပါတယ်ကျွန်တော်တို့မဝင်တော့အခုဒါဆိုရင်အခုလိုပုံစံအနေထားလေးကျွန်တော်တို့ရသွားပြီဖြစ်ပါတယ်ပြီးသွားပြီဆိုရင်တော့နောက်ထပ်ကျွန်တော်တို့ဒီစာလေးကိုပဲ copy လေးကူးလိုက်မယ် control လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့ copy ကူးလိုက်မယ်ပြီးရင်ဒီစာလေးကိုဆက်လက်ပေးပါတယ် discount ဆိုပြီးတော့ရေးလိုက်ပါမယ်ပြီးရင်ဒီစာလေးတွေကကျွန်တော်တို့ဖုံးနေတယ်အဲ့တော့ shape ကိုကျွန်တော်တို့နည်းနည်းလေးချဲ့ပေးလိုက်ပါမယ်ချဲ့ပြီးသွားပြီဆိုရင်တော့သူ့ရဲ့စလုံး font size ကိုကျွန်တော်တို့အရွယ်အစားလေးနည်းနည်းလေးသေးလိုက်မယ်
ဘိုးလေးပြန်ဖြုတ်လိုက်ပါမယ်ပြီးရင်တော့ undead list ဆိုတာလေးထားလိုက်ပါမယ်ဒီကောင်လေးတွေကိုကျွန်တော်တို့ရွယ်စားလေးတွေကိုကွက်တိလေးကျွန်တော်တို့နည်းနည်းလေးကြည့်ကောင်းလေးချိန်ပေးမယ်ပေါ့နော်အခုဒါဆိုရင်ဒီလိုရသွားပြီအဲ့တော့ number 1 100% ဆိုတာလေးကိုဆက်လက်ပေးတယ် control လေးကိုလက်က feed copy လေးပွားပါမယ်ရှစ်ကိုပါလက်က feed တက်လေးဖြစ်အောင် copy ပွားမယ်ပြီးရင်တော့ဒီမှာဆက်လက် off ပေးပြီးတော့မှကျွန်တော်တို့ရေးချင်တဲ့စာလေးတွေဆက်ပြီးတော့မှရေးပေးမှာဖြစ်ပါတယ်အခုဒါဆိုရင်တော့ဒီမှာ save ဆိုပြီးတော့မှရေးလိုက်ပါမယ်သူ့ကိုနည်းနည်းလေးသေးလိုက်အခုဒီမှာပေါ့နော်ထားလိုက်ပါတော့ကျွန်တော်တို့ဒါလေးကအလွယ်တကူလောက်ပြတာဖြစ်တဲ့အတွက်အတိကကျွန်တော်တို့စတေကာလေးတွေကျွန်တော်တို့အဝိုင်းလေးတွေပဲလှုပ်4000လေးတွေပဲလှုပ်ပေါ့နော်ကိုလောက်ချင်တဲ့ဒီဇိုင်းလေးတွေကိုကိုယ့်ရဲ့ idea ရှိရင်ရှိတယ်လို့မျိုးကျွန်တော်တို့လှုပ်လို့ရတယ်အတိကကျွန်တော်တို့ Microsoft Word ထဲမှာဘယ်လိုလှုပ်ရတယ်ဆိုတာလေးပဲအတိကကျွန်တော်တို့သိထားရပြီအဲ့တော့အခုဒါလေးကကျွန်တော်တို့လှုပ်ဒီပြုလုပ်မဲ့စတေကာပုံစံလေးထားပါတော့အဲ့တော့ဒီရဲ့စတေကာပုံစံလေးကိုကျွန်တော်တို့က print ထုတ်ဖို့ရအတွက်ဆိုရင်အခုရည်တွေအများကြီးပဲကျွန်တော်တို့က CC ပေးရမယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ကဒီ shape design လေးနဲ့စာလေးတွေရေးပြီးတော့စတေကာပုံစံလေးတစ်ခုဖန်တီးပြီးသွားပြီအဲ့တော့ဒီကောင်လေးကိုကျွန်တော်တို့က copy လေးပွားပြီးတော့စီဖို့ရအတွက်သူ့ကိုအကုန်လုံးအရင်ဆုံးအနေနဲ့ group လေးဖွဲ့ထားရမယ်အခုလောလောဆယ် group မဖွဲ့တာဖြစ်တဲ့အတွက်စာရီရှိတ်တွေကတစ်ခုချင်းစီပြတ်နေတယ်ဒါကိုကျွန်တော်တို့မပြတ်ရအောင်လို့ဆက်လက်လေးပေးပြီးတော့မှအားလုံးကို group ဖွဲ့ပါမယ်အဲ့တော့ဒီမှာ select ထဲကနေပြီးတော့ select object ဆိုတာလေးကိုကျွန်တော်တို့ယူလိုက်ပါမယ်ပြီးရင်တော့အားလုံးကိုဖိဆွဲလိုက်မယ်အခုသူတို့တွေအကုန်လုံး select ဝင်သွားပြီဆိုမှ right click နှိပ်ပါမယ် group ထဲကနေပြီးတော့ group ဆိုအောင်နှိပ်လိုက်ရင်ဒီကောင်တွေအားလုံးက group တစ်ခုတည်းအနေနဲ့ပေါင်းသွားမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးပေါင်းသွားပြီဆိုမှကျွန်တော်တို့ဒီကောင်လေးကို print ထုတ်ဖို့ရအတွက်စာရွက်ထဲမှာအပြည့်စီပေးရမယ်အဲ့တော့ copy လေးပွားမယ် control လေးကိုလက်က feed ရှစ်ကိုပါလက်က feed ပြီးတော့ copy လေးပွားယူသွားပါမယ်အဲ့တော့အခုဒီမှာဒါဆိုရင်ဒီလိုပုံစံအနေထားလေးတွေကျွန်တော်တို့ရသွားလိမ့်မယ်အခုရသွားပြီပေါ့နော်ရသွားတဲ့အခါမှာသူတို့တွေအားလုံးကိုလည်း select ပြန်ပေးပြီးတော့မှဒီပြိုင်နဲ့ဒီအောက်မှာ copy ပွားမယ်အခုလောလောဆယ်ဒီကောင်လေးကို select ပေးထားတယ်ကျန်တာတွေပါ select ပေးရအောင်ရှစ်ကိုပါလက်ကဖိပြီးတော့ရှစ်လေးကိုလက်ကဖိပြီးတော့ click တစ်ချက်စီလိုက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့အားလုံးကို select ဝင်သွားမယ်ဒီလိုမျိုး select ဝင်သွားပြီဆိုမှ right click လေးနှိပ်မယ် group တွေကနေ group ဆိုအောင်ထပ်လုပ်လိုက်ရင်ဒီကောင်လေးတွေအားလုံးက group တစ်ခုတည်းအနေနဲ့ထပ်ပြီးတော့ပေါင်းသွားမှာဖြစ်ပါတယ်အဲ့တော့ပေါင်းသွားပြီဆိုမှကျွန်တော်တို့ဒီမှာစာရွက်ရဲ့အလဲကောင်လေးကိုနည်းနည်းလေးကြားအောင်ချိန်မယ်ချိန်ပြီးသွားပြီဆိုရင်တော့ copy လေးထပ်ပွားပါမယ် control လေးကိုလက်က feed ရှစ်ကိုပါလက်က feed ပြီးတော့တက်လေးကျွန်တော်တို့ထွက်အောင် copy လေးလိုက်ပြီးတော့ပွားယူလိုက်မှာဖြစ်ပါတယ်ဒါကကျွန်တော်တို့အလွယ်တကူ copy ပွားတာเนาะ control C control V နဲ့လည်း copy ပွားလို့ရတယ်အခုဒီမှာသူတို့သုံးခုလုံး select ပြန်ပေးတယ် control လေးကိုလက်က feed ရှစ်ကိုပါလက်က feed ပြီးတော့ copy လေးပွားပါမယ်လွှတ်လိုက်မှာပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ arrow key လေးနဲ့သူတို့တွေရဲ့အရွယ်အစားလေးတွေတိုက်ပြီးတော့ကျွန်တော်တို့ချိန်လို့ရတယ်အခုဒီမှာသူကစက်ကနည်းနည်းလေးလေးလာနိုင်တယ်เนาะအခုရေတွေကအများကြီးဖြည်းဖြည်းချင်းနဲ့များလာတာဖြစ်တဲ့အတွက်စက်ကကိုယ့်ရဲ့စက်ကနည်းနည်းလေးနှိမ့်နေတယ်ဆိုရင်ဒါလေးတွေကဒီလောက်ရတာနည်းနည်းလေးလေးလာနိုင်တယ်ပေါ့နော်ဒါကြောင့်ဒီမှာ arrow key လေးနဲ့ကျွန်တော်တို့အပေါ်အကောင်လေးနဲ့နည်းနည်းလေးညီအောင်လို့ချိန်လိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ရသွားပြီเนาะအဲ့တော့ Microsoft Word နဲ့ကျွန်တော်တို့အခုလိုမျိုးဒီ level sticker design လေးတွေကိုကျွန်တော်တို့ဖန်တီးလို့ရတယ်ရှ
ရှိတ်ကိုအသုံးပြုပြီးတော့မှကိုကြိုက်နေတဲ့ရှိတ်ပုံစံလေးတွေကျွန်တော်တို့ကိုယ့်ရဲ့ idea ရှိတယ်လို့မျိုးကျွန်တော်တို့စတေကာလေးတွေကိုဖန်တီးလို့ရပါတယ်တကယ်လို့ကိုကလှပပုံစံလေးတွေလိုချင်တယ်ဆိုရင်တော့ online ပေါ်ကနေပြီးတော့ဒါပုံဒီကာတွန်းပုံလေးတွေပဲဖြစ်ဖြစ်ကျွန်တော်တို့ဒါယူပြီးတော့မှအသုံးပြုလို့ရတယ်အဲ့တော့ဒါလေးတွေကိုအသုံးပြုပြီးတော့မှ level sticker design လေးလည်း Microsoft Word နဲ့ကျွန်တော်တို့ဖန်တီးလို့ရတယ်ဆိုတာလေးကိုကိုယ်တိုင်သိသွားအောင်လို့ပါအဲ့တော့အခုလောလောဆယ်တော့ဒီပုံစံလေးကိုကျွန်တော်တို့လက်တွေ့လိုက်ပြီးတော့မှကိုယ်တိုင်လေ့ကျင့်ကြည့်ပေးမယ်အကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ